အားလုံးမင်္ဂလာပါကျွန်တော်ရှိန်းသာပါဒီနေ့ကတော့ကျွန်တော် energy gel အကြောင်းလေးကိုကျွန်တော်ဝင်မြပေးမယ့် vlog လေးဖြစ်ပါတယ်energy gel ဆိုတာဗာလဲစမိန်သမားတွေအတွက် energy gel ဆိုတာလိုအပ်လား energy gel ကိုဘယ်အချိန်မှာတောက်သုံးသင့်တာလဲ energy gel ကဘယ်လိုလူမျိုးတွေအတွက်ပို့ပြီးတော့သင့်တော်တာလဲenergy gel ရဲ့အကောင်းကျိုးဆိုးကျိုးတွေကိုကျွန်တော်တိတိလောက်လေးဝင်မြပေးသွားမယ့် vlog လေးဖြစ်ပါတယ်ကျွန်တော်တို့လေ့ကျင့်ခန်းလုပ်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကနေကယ်လိုရီတွေလောင်ကျွမ်းပါတယ် energy တွေကုန်သွားတယ်ပေါ့နော်အဲအဲ့လိုကုန်သွားတာကိုကျွန်တော်တို့လေ့ကျင့်ခန်းတွေလုပ်ပြီးတဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့အစားအသောက်တွေစားတာပုံမှန်အနားယူတာအိပ်စက်တာတို့နဲ့ပြန်လည်ပြီးတော့ဖြည့်တင်းလို့ရတယ်ပေါ့နော်ဒါပေမဲ့အားကစားလုပ်နေရင်လည်းကျွန်တော်တို့ရဲ့ performance ကိုအကြာကြီးထိန်းထားခြင်းတာအဲကယ်လိုရီ energy တွေကိုအမြန်ဖြည့်တင်းပေးခြင်းတာဆိုလို့ရှိရင်တော့ဒီလို energy gel လေးတွေကိုအဲစားသုံးပြီးတော့အဲကျွန်တော်တို့ဖြည့်တင်းဖို့လိုပါတယ်အဲ့တော့ energy gel ဆိုတာကတော့ကျွန်တော်ကုန်ခန်းသွားတဲ့ကယ်လိုရီ energy တွေကိုအမြန်ဖြည့်တင်းဖို့အတွက်အထောက်အကူပြုတဲ့အဲဒီ gel တစ်မျိုးဖြစ်ပါတယ်ကျွန်တော်ဒီမှာပြီးခဲ့တဲ့ရောင်ကကျွန်တော်ကိုဒီမှာ Ryan Expect နဲ့ဘူးလေးတို့ပို့ပြလိုက်ပါတယ်အဲ့ဒါကတော့ဗာလဲဆိုရင်ကျွန်တော်ဒီကိုမြတ်သူပေါ့နော်ကိုမြတ်သူကနေကျွန်တော်ကိုဒီလက်ဆောင်လေးပေးလိုက်ရဖြစ်ပါတယ်ဗာလေးတွေလည်းဆိုတော့ဒါလေးပါအဲကျွန်တော်က Long Ride တွေလည်းနင်းနေတယ်တနေကုန်ကြီးတွေလည်းနင်းနေတာဆိုတော့ဒီဥစ္စာလေးလိုအပ်မယ်ဆိုပြီးတော့ကျွန်တော်ကိုလက်ဆောင်ပို့ပြလိုက်တာဖြစ်ပါတယ်ဒီ energy gel လေးတွေဖြစ်ပါတယ်။ကိုမြတ်သူကတော့ delirium နဲ့လက်ဆောင်ပို့ပေးတာဖြစ်ပါတယ်။အဲဗီဒီယိုရိုက်ပြီးလို့လည်းမပြောပါဘူး။ကြွညာပြီးလို့လည်းမပြောပါဘူး။ဒါပေမဲ့အဲကျွန်တော်ကိုယ်တိုင်တောက်တုံးကြည့်ရတာလည်းအဆင်ပြေတယ်။ပြီးသွားလို့ရှင် knowledge တစ်ခုအနေနဲ့သိစေချင်တာဖြစ်တဲ့အတွက်ကြောင့်ဒီ vlog လေးကိုဖန်တီးရတာဖြစ်ပါတယ်။အဲအခုလိုမျိုး delirium အဲလက်ဆောင်ပို့ပေးတဲ့ကိုမြတ်သူကိုလည်းကျေးဇူးအများကြီးတင်ပါတယ်။အဲ့တော့ဆက်ပြီးတော့ပြောရမယ်ဆိုလို့ရှင်တော့ကျွန်တော်တို့ကဒီအချိန်ကြာကြီးပေါ့နော်အဲစပိန်ကိုအချိန်ကြာကြီးစီးနေတဲ့သူမျိုးတွေအဲပြီးသွားလို့ရှိရင်အားကစားပေါ့နော်အဲဒီစပိန်မှမဟုတ်ဘူးအဲကျွန်တော်တို့ရေကူးတာတို့အပြေးတာတို့ကျွန်တော်ဘောလုံးကန်တာပဲဖြစ်ဖြစ်အဲတီဘက်တန်နဲ့အကုန်ပေါ့နော်အားကစားကိုအဲ45မိနစ်ကြော်လောက်ပေါ့နော်အဲလှုပ်တဲ့လူတိုင်းကဒီ energy gel လေးတွေတောက်သုံးသင့်တယ်လို့ကျွန်တော်သိရပါတယ်အဲဒီ energy gel နဲ့အမရိယာတခုပြောရမယ်ဆိုလို့ရှိရင်ကျွန်တော်စတကုန်းကိုကျွန်တော်နှစ်ခေါက်ပြန်တက်တဲ့အဲ vlog လေးရှိရပါတော့ကျွန်တော် view မှာတင်ထားတယ်အဲ့ဒီကကျွန်တော်ဖြစ်ချင်တော့အဲမနက်ပိုင်းကိုကျွန်တော်အစားတော့မစားသွားမိဘူးမစားသွားမိပဲနဲ့ကျွန်တော်စတကုန်းကိုကျွန်တော်တက်တယ်တက်တော့ကျွန်တော်တို့ဒီကနေဥယျာဉ်ဝါနေစတက်လိုက်တယ်ဟိုဘက်ဂုံးကိုကျွန်တော်တနအိဆွန်းဆွန်းလောက်ကြားတယ်ပေါ့နော်တနအိဆွန်းဆွန်းလောက်ကြားပြီးတော့ရောက်သွားတယ်အဲရောက်သွားတဲ့အချိန်မှာကျွန်တော်ဘိုက်ထင်မှာကတော်လေးစာနေပြီအစာမရှိဘဲနဲ့ကျွန်တော်အစ်စတကုန်းနင်းတာဖြစ်တော့ကြောင်း energy ကနည်းနည်းကုန်ကျင်လာတော့ဘောနော်ဝီးဖြစ်လာတယ်အဲအဲ့အချိန်မှာကျွန်တော်အဲနောက်တစ်ချောင်းပြန်နေမယ်ဆိုတော့ဥနိုင်ကအဲတူကဂျယ်တစ်ထုပ်တောက်တယ်အဲကျွန်တော်ဂျယ်တစ်ထုပ်ပြီးဒီဒီစိတ်တော့မဟုတ်ဘူးဘောနော် SIS ဒီစိတ်လေးပါတော့သူပေးတဲ့အချိန်မှာချက်ချင်းကျွန်တော်မတောက်သေးဘူးအဲ့မပြန်နင်းတယ်ပြန်နင်းနေတကုံးတော့ပြန်တက်တဲ့အချိန်မှာကျွန်တော်တော်တော်ဘိုက်စာလာပြီဒါပေမဲ့အဲ့မှာစိုင်နေရလည်းမရှိတာနဲ့အဲ့အနဲ့အဆိုလို့ရှိရင်တော့အဲကျွန်တော်ဒီဂျယ်လုပ်လို့စားလိုက်မယ်ဆိုပြီးစားပြီးနင်းလိုက်တဲ့အချိန်မှာအဲပို့ပြီးတော့ energy ပြန်ပြည့်သွားလို့ခံစားရတယ်ကျွန်တော်နည်းနည်းကြက်ကြလေးပို့နင်းသွားနိုင်တယ်အဲဟိုဘယ်ပြောမလဲပါဝါနည်းနည်းပြန်ထွက်လာတယ်ပေါ့နော်အဲ့ဒါနဲ့ဩအဲ energy gel ရဲ့အကောင်းကျိုးတွေဒါတွေပါလားပေါ့နော်ဟိုချက်ချင်းနည်းနည်း strong ဖြစ်သွားတယ်လို့ခံစားရတယ်ပေါ့နော်အဲအဲ့ဒါနဲ့ကျွန်တော်အဲစတကုန်းနှစ်ခေါက်ပြန်နေနိုင်ခဲ့တယ်ပေါ့နော်အဲ့အမှတ်တရလေးတော့ကျွန်မကျေမှာရှိတယ်အဲသူကပြောရမယ်ဆိုလို့ရှင်တော့ဒီအားကစားလုံနိုင်စွမ်းပေါ့နော်အဲ performance ကိုသူကကြကြထိန်းထားနိုင်တာဖြစ်တဲ့အတွက်ကြောင့်ဒီဟိုပြိုင်ပွဲဝင်အားကစားသမားတွေကတော့ဟိုတောက်တာများတယ်ပေါ့နော်အဲတောက်သုံးကြတာများတယ်အဲဒီစပိန်သမားတွေအတွက်ဆိုလို့ရှင်တော့တနေကုန်ပေါ့နော်အဲတနေကုန် long ride နေတဲ့သူတွေအဲပြီးသွားလို့ရှင်နေပူထဲမှာပေါ့နော်တောက်လျှောက်တနေကုန်နီးပါအဲနေညားတဲ့သူတွေဆိုလို့ရှင်တော့ဒီ energy gel လေးတွေကိုအဲတောက်သုံးနေတယ်လို့ကျွန်တော်ကအကြံပေးခြင်းပါတယ်အဲအရင်တော့ကတော့ဓာတ်တွေကဝယ်ရတာနည်းနည်းလေးခက်ခဲတယ်ဗျအဲခက်ခဲတယ်ပြီးရင်ဒီဆိုင်တိုင်းမှာဝယ်လို့မရဘူးအဲပြီးသွားလို့ရှိရင်ကျွန်တော်တို့ဒီဈေးရလည်းအနေထားလေးတစ်ခုမှရှိတယ်ပေါ့နော်အဲပြီးသွားလို့ရှိရင်အဲတောက်ဖို့
အဲမလိုအပ်ဘူးလို့တွေးတဲ့သူတွေလည်းရှိတာဖြစ်တဲ့ကြောင့်ကျွန်တော်ဒီမှာတော့အဲတောက်ပြီးနင်းတဲ့လူကအများကြီးမရှိဘူးလူနည်းစုတစ်ခုလောက်ပဲရှိသေးတယ်ပေါ့နော်အဲကျွန်တော်ကိုယ်တိုင်လည်းအရင်ကဟိုတောက်ပြီးနင်းရမယ်ဆိုရင် knowledge တွေသိမသိခဲ့ဘူးပေါ့နော်အဲ့တော့အခုနောက်ပိုင်းမှာဒီကောင်းရဲ့ကောင်းကျိုးလေးတွေ့လာတယ်ပြီးတော့ဝယ်ရတာကလည်းအဲအခုဆိုရင်ကျွန်တော်အခုလင်းချပေးထားမယ်ပေါ့နော်ဒီအောက်မှာအဲကိုမြတ်သူစီမှာတော့ဝယ်လို့လည်းရတယ်ပြီးသွားလို့ရင်ဆိုင်တော်တော်များများမှာလည်းအဲရောင်းနေပြီဥပမာပြင်အဲစပော့ဂီယာတို့ဆာရဘိုက်ဟောက်တို့ပါဆိုလို့ရှိရင်လည်းအလွယ်တကူဝယ်လို့ရနိုင်ပြီလို့ကျွန်တော်သိရတယ်သူကတော့အရာသာလေးတွေအများကြီးပါတယ်ဒီမှာလီမွန်အရာသာတို့ဒီကိုလာအရာသာတို့ဆိုပြီးတော့ဒီအရာသာကိုကျွန်တော်၅မျိုးလောက်ထိ charge လုပ်ပြီးတော့တောက်လို့ရတယ်ပေါ့နော်အဲ့တော့အဲ့ဒါလေးကလည်းမိုက်တယ်အဲ energy gel အကြောင်းလေးကတော့ဒီလောက်ပဲပေါ့နော်ဒါကတော့ကျွန်တော်ရဲ့အတွေ့အကြုံလေးရယ်ကျွန်တော်တောက်သုံးပြီးတဲ့အချိန်မှာဖြစ်တဲ့ feeling လေးရယ်ပြီးရင်လေးလာမိတဲ့လောက်ကိုကျွန်တော် sharing ပြုလုပ်ပေးတာဖြစ်တဲ့အတွက်ကြောင့်အဲပြန်လည်ပြီးတော့အဲဖြည့်ဆွတ်ပြောခြင်းတဲ့လူတွေရှိတယ်ဆိုလို့ရှိရင်လည်းဒီ video လေးအောက်မှာဝင်ရောက်ပြီးတော့ဆွေးနွေးသွားလို့ရပါတယ် video လေးကိုအဆုံးထိကြည့်ပြီးတော့လည်းအားလုံးကိုကျေးဇူးတင်ပါတယ်အဲနောက်ထပ်စိတ်ဝင်စားစရာ knowledge sharing video တွေပြန်လာပါဦးမယ်အားလုံးပဲနောက်ထပ် video မှာပြန်တွေ့ကြတော့